ရန်ကုန်တိုင်းတွန်တေးမြို့နယ်မှာရှိတဲ့ရွှေနဂါဓာတ်မြင့်ဩဇာစက်ရုံဟာမြေငါးစာချုပ်ပါအချက်တွေကိုကျော်လွန်ပြီးလုတ်ကင်နေတာကြောင့်လုပ်ငန်းရဆိုင်ထားဖို့ရေးအေးမြင့်တဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကစက်ရုံကိုအကြောင်းကြားလိုက်ပါတယ်။မြမရွှေနဂါစိုက်ပျိုးရေးစွမ်းအားစုကုမ္ပဏီကိုမြေနေရငှားရမ်းကဲစင်ကဓာတ်မြင့်ဩဇာတွေအတင်အကျပ်ပြုလုပ်တာနဲ့တူလောင်နာတွေအတွက်ခွင့်ပြုငှားရမ်းထားတာဖြစ်ပေမဲ့ရောဆက်ကြိတ်ခွဲထုတ်ပိုးတာတွေကိုပါလှုပ်ဆောင်နေတာကြောင့်ရေးအေးမြင့်တဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကဇန်နဝါရီ15ရက်နေ့ကအကြောင်းကြားထားတာပါ။အဲ့ဒီဓာတ်မြင့်ဩဇာစက်ရုံနဲ့ပတ်သက်ပြီးရန်ကုန်တိုင်းရေအေးမြင့်နှင့်မြချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနညွှန်ကြားရေးမှူးဦးအောင်မျိုးခိုင်ကအခုလိုပြောပါဗျ။ကျွန်တော်တို့ဆက်စာကြည့်ထုတ်ထားတာကဟိုပါလေတူဆောင်ကွင်းဓာတ်မြင့်ဩဇာတွေကိုတူဆောင်မယ်တင်ချမယ်ပေါ့။ဒီနေ့ကအခုပဲကျွန်တော်တို့ကလုပ်ဖို့ရစာကြည့်ထုတ်ထားတာလေအဲ့ဒီမြေခါလာတာပေါ့နော်။မော်လီယာရေမော်လီယာတော်ဖိတ်လို့ကျန်ဒီစုပါလာနေတူရီဂျိုရာပေါ့နော်။ရောပြီးတော့သွားတော့နောက်ပဲလို့ဆက်ပြီးဘူးလို့ပါအဲ့ဒါမျိုးဘာဟုတ်လားအပြင်တုံးတက်ဒီရောတာအခြေကတော့ပြန်လိုက်ထုတ်ဖို့ဆိုရောတက်တယ်ထုတ်ဖို့ရပေါ့နော်ထုတ်ဖို့လေအဲ့လိုမျိုးတွေတော့အမှုနေဆက်တာပေါ့နော်ဒီသွားတယ်ပါလေသူလည်းခုလက်ရှိစောင့်နေတာသူကအဲ့လိုအမှုနေကိုဟိုတော့ထိနိုင်တဲ့နေသားမရှိဘူးသွားပြည်သူလုံးရုံတော့ပဲသွားလို့ဆိုလို့ရတယ်တော့မဟုတ်အမှုတွေမထွက်အောင်ထိချုပ်တယ်လို့တော့လေအမှုထိဘာဖြစ်တယ်စနစ်တွေပါအရှိကျော်တော့ဥစားကျုပ်ပါချက်တွေနဲ့ကျော်တော့ပြောင်းနေကြတယ်။အဲဒါကြတော့ဥစားအဲထုတ်ပိုးတွေကြိခွဲတာတွေဟိုရောဆက်တာတွေဟောတွေမလုပ်ဖို့ကျွန်တော်ကရက်ထားဖို့ကျွန်တော်တို့ကစာဖို့စားတာပေါ့နော်။တွန်တေးမြို့နယ်ကလတန်းကြီးရွာမှာရှိတဲ့ရေအေးမြင့်နှင့်မြေချောင်းများဖွံ့ဖြိုးရေးဦးစီးဌာနပိုင်းမြေ 28.00 ဧကအပေါ်မှာတနစ်ကို3600ကျော်နဲ့မြမရွှေနဂါစိုက်ပျိုးရေးစွမ်းအားစုကုမ္ပဏီကငှားရမ်းလုပ်ကင်နေတာဖြစ်ပါတယ်။အဲ့ဒီမြေနေရာကို2019ခုနှစ်ကနေ2020အထိ3နှစ်တက်တန်းစာချုပ်နဲ့ငှားရမ်းပြီးနောက်2နှစ်ထပ်မံတက်တန်းတို့ကဓာတ်မြင့်ဩဇာစက်ရုံကိုလည်းပတ်မှုရက်တန့်ထားပြီးလိုအပ်တဲ့တယံဇာတာနှင့်သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနရဲ့သဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုမရှိကြောင်းထောက်ခံချက်တင်ထားပေမဲ့အခုချိန်အထိကျမလာသေးဘူးလို့ချွေနဂါဓာတ်မြင့်ဩဇာစက်ရုံလူဆန်းအားအရင်းအမြစ်မန်နေဂျာဦးစန်းထွန်းဦးကပြောပါဗျ။ကျွန်တော်ကတော့ဟာသူတို့ပြောရဆက်ပြီးညှက်ထားတယ်။ဒါမှမဟုတ်ကျွန်တော်တို့ကတော့သူအတိုင်းမှာသုံးလုံးလမ်းကြတာရတော့ဟုတ်တယ်တယ်ရေပေါ်ဒီမှာအဲ့တို့ကလည်းငါကတော့ဒီကောင်ကနိုင်နာမှာပြောင်းနေနေရတယ်ကွာဒီရေဆိုင်ကကျွန်တော်တင်းတယ်ဗျာဟိုမှာကြာလို့ကြာကြာလို့တနည်းကျော်ဆိုတော့သူတို့မကြာသေးတာဆိုတော့သူတို့ကြာမှာပဲလို့ကိုကြာမှာပဲအဲ့လိုမျိုးဖြစ်သွားတာဆက်ရုံအနီးမှာရှိတဲ့ကံပတ်ရိုးကြီးွာဒေသခံတွေကတော့ဇန်နဝါရီ19ရက်နေ့အထိဆက်ရုံဆက်လက်လဲပတ်နေစေလို့ပြောပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတွန်တေးမြို့နယ်မဲဆန္ဒနယ်အမှတ်1တက်တော်ကိုယ်စားလှယ်ဒေါက်တာကျော်စင်ဦးကအစိုးရအဖွဲ့ကိုအကြောင်းကြားထားပေမဲ့တစုံတရာအကြောင်းပြန်ကြတာမရှိသေးဘူးလို့ဆိုပါတယ်။အခုလိုမြေငါးစာချုပ်ပါအချက်တွေကိုကြော်လွန်လှုပ်ဆောင်နေတာကဥပဒေအရအရေးယူနိုင်တယ်လို့စာချုပ်ဖျက်သိမ်းတဲ့အထိအရေးယူမယူကတော့ပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနသဘောထားအပေါ်မူတည်တယ်လို့ရေအေးမြင့်နှင့်မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကသိရပါတယ်။ဓာတ်မြင့်ဩဇာဆက်ယုံနဲ့ကလျက်အနီးဆုံးမှာနေထိုင်တဲ့ကံပယိုးကျေးရွာကအသက်60ကျော်အရွယ်ဒေါ်တင်အောင်ကဆက်ယုံလက်ပတ်နေမှုနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ဒီလိုဖြစ်တဲ့အကြောင်းကိုတော့ပြောပြကြတော့သူတို့ကလည်းပဲမဖြစ်အောင်လုပ်ပြီးပါမယ်ပြောပါတယ်။ပြောပြီးတော့အချိန်ပြန်တော့လဲဒီလိုပဲပြန်ဖြစ်တာပဲလေ။အခွားတို့ကတော့အသက်ကြီးမယ်လို့နားမလဲတော့လေအရာမရဘူးခလေအရာရောက်တဲ့လူတွေတော့ဝင်သွားကြတာပဲဝင်သွားပြီသူတို့ပြန်သွားပြီတဲ့ဆိုလဲပြန်နန်းတာပဲပြန်လေတာပဲရွှေနဂါဓာတ်မြင့်ဩဇာဆက်ယုံအတွက်တဘာဝပတ်ဝန်းကျင်ထိခိုက်မှုစမ်းစစ်ခြင်းအစီရင်ခံစာရေးဆွဲဖို့တတိယပုဂ္ဂလိကအဖွဲ့အစည်းဖြစ်တဲ့ HRD Environmental Training Service ကုမ္ပဏီကိုငှားရမ်းဆောင်ရွက်ခဲ့ပြီးဓာတ်မြင့်ဩဇာထုတ်လုပ်ဖို့အတွက်မဟုတ်ပဲတူလောင်မှုအတွက်သာငှားရမ်းခဲ့တာလို့ HRD ကုမ္ပဏီတာဝန်ရှိသူကပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကမြန်မာနိုင်ငံကိုပြောထားပါတယ်ရွှေနဂါဓာတ်မြင့်ဩဇာစက်ရုံစတင်လဲပတ်တဲ့2019နှစ်လယ်ပိုင်းမှစတင်ကစက်ရုံအနီးကျေးရွာတွေမှာအနံဆိုးဒဏ်ခံနေရပြီးစက်ရုံကထွက်တဲ့အမှုန်တွေကြောင့်ကံပယိုးကျေးရွာတောက်သုံးရေကန်ညံ့ညမ်းခဲ့ပြီးတောက်သုံးရေအခက်အခဲတွေနဲ့ကြုံတွေ့နေရတာကြောင့်စက်ရုံကိုပိတ်သိမ်းပေးဖို့ဒေသခံတွေကတောင်းဆိုထားပါတယ်ရှင်